ဒီနှစ်ထောင်ဆန်ငါးဆချောက်လောက်တုန်းကမြို့ဒီအေရီတိုင်းဘက်မှာရေပေးတွေဖြစ်ကြတယ်အဲ့ချိန်မှာဟိုဘယ်လိုပြောမလဲပြည်သူလူထုကစီးပွားရေးကောင်းနေတဲ့အချိန်ဆိုတော့လူတန်းတွေတောက်လျှောက်သွားကြတယ်ဒါပေမဲ့အခုဒီနှစ်ထောင်ဆချစ်စကိုကြတော့ဘယ်လိုပြောမလဲဟိုစီးပွားရေးတွေအများကြီးမကောင်းကြဘူးမကောင်းကြတော့အခုလည်းဖြစ်တယ်ဒါပေမဲ့ဟိုသွားလူကျင်တဲ့ဆန်တော်ရှိရယ်ဒါပေမဲ့ဟို ဒရင်တွေတက်လာရင်ကြည့်လိုက်ရင်လည်းလူရတန်းတာနည်းနည်းနည်းကြတယ်ဘာလို့စီးပွားရေးမကောင်းကြတော့လေဆိုတော့ဒီကျွန်တော်တို့နိုင်ငံရဲ့တကယ်စီးပွားရေးလုပ်ငန်းရှင်ကြီးတွေကနေပြီးကမ္ဘာကထပြုတ်ပြီးတော့အဲ့လိုမျိုးလူပေးစေချင်တယ်ဒါဟိုစိတ်ထဲကစမ်းတာပေါ့နော်အဲ့လိုမျိုးလေးပေါ့ကျွန်တော်တို့ကတော့ငွေအားလူနိုင်လဲငွေအားပေါ့ဒါပေမဲ့လောက်အားလူနိုင်လဲလောက်အားအဓိကကတော့လောက်အားတော့ပိုလူနိုင်တယ်
ိုအပ်တဲ့ကုလမှုတွေလို့ဆိုင်းတဲ့ပုံစံဖြစ်နေရှိဟုတ်ကဲ့ကျွန်တော်တို့အခုကျွန်တော်တို့ကဒီပရိုက်ဒါတနိုင်တပိုင်းပရိုက်ဒါဆိုတဲ့ဟိုအဖွဲ့လေးအဲ့ဒီဟို2015ကတည်းကဖွဲ့ထားရှိတယ်အဥက္ကဋ္ဌကတော့ကိုရဲမွန်ပေါ့ဟုတ်ကဲ့ကိုရောင်ကိုရဲမွန်အဲ့ကိုရဲမွန်တို့နဲ့အခုတိုင်ပင်နေကြတယ်တိုင်ပင်ပြီးတော့မှဟိုဘက်မွန်မြင်နယ်ဘက်ကိုအဲ့ဒီသွားပြီးတော့လူရောက်ကိုကြောင်းတိုင်ပင်နေကြတယ်ပြီးတော့မွန်မြင်နယ်မှာလည်းမော်လမြိုင်မှာလည်းကျွန်တော်တို့ရဲ့အကိုကြီးလို့ခြေရတယ်အကိုတယောက်ရှိတယ်သူကတော့အေးစစေးပဲအာဒီဒီကိုနဲ့တခုတိုင်ပင်ပြီးတော့ကျွန်တော်တို့လူ့စီစဉ်နေပါတယ်ဟုတ်အဲ့တော့ဒါဆိုဒီကိစ္စကဒါမွန်ကြီးနေမြည်လို့ဖြစ်တဲ့လူကြီးလည်းကြီးတာပဲလူတွေဆိုတော့50လောက်ကသူတို့ပြည်ဆုံးကြတယ်အဲ့တော့ဟိုဒီကိစ္စပတ်သက်ပြီးတခြားတာတောင်းရပြည်သူတွေပြည်သက်တွေအတွက်ဟိုတခြားမက်ဒီယာကလည်းခံစားကြဖို့အရှိန်ပါတယ်ဟိုဘယ်လိုပြောမလဲအဓိကတော့လေဟိုဒီဘေးရန်တွေကြုံလာခဲ့လို့ရှိရင်ဘယ်လိုမျိုးကာကွယ်ကြိုတင်ကာကွယ်မလဲပေါ့အဲ့ဒီအတိလေးဟိုရှိနေရင်တော့ပို့ပြီးတော့ကောင်းတယ်ပြီးတော့ဒီကျွန်တော်တို့မိုးလေဝသအခြေအနေအရလည်းအဲ့လိုမျိုးကျင်ညာနေရပေါ့နော်ကျင်ညာနေတဲ့အချိန်မှာဟိုဘယ်လိုမျိုးကြိုတင်ကာကွယ်မှုတွေလုပ်မလဲအများအားဖြင့်ပြီးတော့သတိရှိရှိလေးနဲ့နေသိခြင်းနဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်